အားလုံးပဲမင်္ဂလာပါကျွန်တော်ဒီတစ်ခါမျှဝေပေးမယ့်သင်ခန်းစာကတော့ RAM box အသုံးပြုတဲ့သင်ခန်းစာကိုကျွန်တော်ကမျှဝေမှာပေါ့နော်။ Okay ကျွန်တော် RAM box ကိုကျွန်တော်ဘယ်လိုတောင်းမလဲပေါ့နော်။ RAM box ကိုကျွန်တော်နှိပ်ဖို့အတွက်ကျွန်တော် window key နဲ့ R နဲ့တွဲနှိပ်ပြရပါနော်။ဒီ window key ကိုနှိပ်မယ်ပြီးတော့ကျွန်တော် R ကိုနှိပ်မှာပေါ့နော်။တွဲနှိပ်ရပါတော့။ဒီနှစ်ခုကျွန်တော်တွဲနှိပ်ရတယ် window နဲ့ R နဲ့ပေါ့နော်။ဒီက RAM box ကိုပေါ်ဖို့အတွက် Okay အဲ့ဒါကျွန်တော်က window နဲ့ R ကိုနှိပ်လိုက်မယ်။ Okay ဒီလို RAM box ကြီးကြာတာပေါ့နော်။ဒီ RAM box မှာကျွန်တော်ကဘာတွေရိုက်မလဲပေါ့နော်။ Okay ကျွန်တော်ဆန်းရိုက်ကြည့်မယ်ဆန်းရိုက်ကြည့်ဖို့အတွက်ကျွန်တော်ကဒီကောင်းလေးဖွင့်လိုက်မယ်နော်။ Okay အဲ့ကျွန်တော် using RAM box မှာဒီ notepad ကိုပေါ်ဖို့အတွက်ကျွန်တော်ကဒီ notepad ဆိုတဲ့စာလေးကိုရိုက်ရအောင်ပေါ့နော်။ Okay အဲ့ဆိုကျွန်တော် window နဲ့အောင်တွဲနှိပ်လိုက်မယ်။ပြောရရင်ဒီ box မှာကျွန်တော်ကဘာရိုက်မလဲဆိုတော့ကျွန်တော်က note ဆိုတဲ့ကောင်းလေးရိုက်လိုက်မယ်။ note ဒီ notepad ဆိုတဲ့စာမျိုးရိုက်ပြီးတော့ enter ထောက်လိုက်မယ်။ဒီ notepad ဆိုတဲ့ကောင်းလေးပေါ်လာပါပေါ့နော်။ဒီအလွယ်တကူသုံးလို့ရပါပေါ့နော်။ RAM box က window နဲ့အောင်နှိပ်ရ။ပြောရရင်ကျွန်တော်က calculator ကိုဖောက်တဲ့ CONC လို့ရိုက်လိုက်တယ်။ CONC ပေါ့နော် calculator ဆိုရင်ပြီးတော့ကျွန်တော် okay နဲ့နှိပ်လို့ရတယ် enter နဲ့နှိပ်လို့ရတယ်။အဲ့ဒါကျွန်တော်က calculator လေးပေါ်လာပါပေါ့နော်ဒီမှာ calculator လေးပေါ်လာဒီလိုတုံးပြလို့ရတယ်။ Okay CMD ကကြောက် command prompt เนาะဒီကောင်ကအများနဲ့တုံးဝင်တယ် window R နဲ့နှိပ်တယ်ပြီးတော့ကျွန်တော်ကဒီ command prompt ကိုနှိပ်ပြီးတော့ CMD ဆိုတဲ့ကောင်ကြီးရိုက်လိုက်တယ်ပြီးတော့ okay တို့တော့ enter ခါလိုက် Okay အဲ့တော့ကျွန်တော် window R power byte ကိုဖွင့်ဖို့အတွက်ကျွန်တော်က power pmd ပေါ့နော် Okay ကျွန်တော်ရိုက်တာနည်းနည်းတွေ့ရတယ် window R power ပေါ့နော် pmd Okay အဲ့ဆိုကျွန်တော် Microsoft Word ကိုဖွင့်ဖို့အတွက်လည်းဒီ Windows control panel setting ကိုတွားမယ်ဆိုရင်ကျွန်တော် control ဆိုတာရိုက်လိုက်ရင်ရပြီ။အဲ့ window R နှိပ်လိုက်မယ်။တော့ကျွန်တော်က control ဆိုတဲ့ခေါင်းလေးနှိပ်လိုက်မယ်။အဲဒီမှာ control panel setting နဲ့ကိုရောက်သွားပြီနော်။ time setting နဲ့ကိုတွားဖို့အတွက်ကျွန်တော် time date.cpl ဆိုတဲ့ခေါင်းလေးရိုက်လိုက်မယ်။ window R နှိပ်လိုက်မယ်။ကျွန်တော်က time date ပြီးတော့ .cpl ပေါ့နော်ပြီးတော့ enter ခါလိုက်မယ်အဲ့ကျွန်တော် time setting ထဲကိုရောက်တော့ကျွန်တော် date and time ကိုကျွန်တော်ပြောင်းလို့ရပါဘောနော် Okay ဒီသင်ခန်းစာကိုရမယ်လို့ထင်ပါတယ်အဓိကတော့ကျွန်တော် RAM box ကိုအသုံးပြုနေပေါ့နော် RAM box ကိုဘယ်လိုတောင်းရမလဲဆိုတဲ့သင်ခန်းစာကိုကျွန်တော်မျှဝေပေးတာဖြစ်ပါတယ်